ကျွန်တော်ပြန်ပြီးတော့တုံ့ပြန်နိုင်မှုတော့ဘယ်လိုလက်နက်အင်အားမျိုးတွေရှိရလို့ဆရာထင်ပါလဲအာလက်ရှိနေသားတော့ကျွန်တော်မှလေရင်ကိုတိတိယယောက်နဲ့ပြန်လဲပြီးတော့မှခုခံနိုင်တဲ့လက်နဲ့ကျွန်တော်မှတော့မရှိအမှန်တမ်းပြောရင်တော့ခွင့်လင်းဆုံးပဲအော်ဒါမဲ့ကျွန်တော်တို့ချင်းချောက်ယုံတော့တို့မှတော့ရှိတယ်တို့မှဟိုကျွန်တော်အမှပြည်သိမ်းကနေဝေယူထားတဲ့အာပွားအိတ်တလဲပေါ့နော်ပွားအိတ်တနာတလဲအာပွားအိတ်စက်တနာပေါ့နော်တလဲကျွန်တော်မှရှိတယ်အာဒါမဲ့ဒါတော့အမှတော့ဟိုလင်းယူပြချနိုင်တော့တဲ့ဒါတော့မဟုတ်ဆိုမဲ့ကျွန်တော်တို့ဟိုအခွင့်ကောင်းရခဲ့ရင်ပေါ့နော်ကျွန်တော်တကယ်အချိန်ကြီးကောင်းမှရရင်လေဆိုတော့ဟိုကျွန်တော်တို့ပြချနိုင်ခဲ့တယ်ဆိုတော့ဟိုတကယ်လည်းပြချနိုင်ခဲ့တဲ့အာအရာလည်းဖြစ်တော့ဟိုလူပြောမလဲကျွန်တော်စီမလက်ရှိနေထားတော့အကောင်းဆုံးဒီယူခုခံတော်လာဖို့ပြောရင်တော့ကျွန်တော်မှဒီ Wi-Fi တွေ Wi-Fi တနာတွေတလောက်ပဲရှိနေတာโอเคဆရာကျွန်တော်အဲ့ Wi-Fi ကိုအသုံးပြုပြီးတော့လေယာဉ်ကိုပြစ်ချနိုင်ခဲ့တာတလီလုံး operation ဟောပါဆရာနော်အဲ့တော့ကပြစ်ချနိုင်ခဲ့ပြီဆိုတော့တည်င်းလဲကြောက်ဆရာတို့ကျွန်တော်တော်လန်ရေးရဲဘော်တောင်နေနဲ့ဘယ်လိုခံစားရလဲဗျဘယ်လိုဘလောက်တိုင်းတာဒီဝမ်းသာပျော်ရွှင်ခဲ့ရလဲဗျအာဘယ်လိုပြောမလဲနော်အပျော်ဆုံးပဲဆိုတော့အာတိုင်းလင်ကြပြီလို့ပြောရတဲ့အကျွန်တော်တို့ခွန်အားတွေပေါ့နော်လုံးဝဟိုအဖိတ်ဆုံးချင်းရောက်သွားတယ်ဆိုတော့ပေါ့နော်ဖိတ်ဆုံးချင်းရောက်သွားတယ်ပြီးတော့ဒီစကောင်းမရမကတိမ့်မယ်ပေါ့နော်ပြီးတော့လေလာတဲ့လေလည်းကြပြီဟိဆိုတော့ဒါဟိုလေရဲ့လာတဲ့တန်လည်းကျွန်တော်ကြောက်ဆံမှုတော့ပေါ့နော်ဆိုတော့ဒီချိန်ပြီဆိုရင်နောက်ပစ္စည်းထားလာဖို့ကလည်းဆိုတော့တောင်းတန်နဲ့လာရတော့မှမဟုတ်ဆိုတဲ့ဟာမျိုးပေါ့နော်ဆိုတော့ဟိုကျွန်တော်တို့အချိန်မှာတော့လူလူလာပဲနော်ဟိုရှိတဲ့ဆက်ရှိတဲ့မယ်ရှိတူတဲ့ရှိတူမယ်ဆိုတော့ဟာလေးပဲတင်ပြီးတော့မှဟိုခွန်အားကိုစိတ်ဓာတ်ခွန်အားကိုဟိုအမြင့်ဆုံးချင်းတင်ပြီးတော့မှကျွန်တော်ရှိဆက်တူခဲ့တာပဲဟုတ်ဆရာကျွန်တော်ဒီ Wi-Fi ပါဝင်တဲ့ပွဲပေါ့ Wi-Fi ကိုအသုံးပြုတဲ့ပွဲမျိုးဆိုရင်ဆရာတို့ရှေ့မှာခြေအချင်းတွေလှူရှားရတာဘယ်လောက်တိုင်းတာဒီအဆင်ပြေလဲပေါ့ဒီ Wi-Fi နဲ့သွားရတဲ့ပေါ့ဆရာအတိုက်ပွဲရှားလက်ပြောင်းလဲသွားနိုင်တဲ့ဒီအနေအထားမျိုးရှိလားဆိုတော့ဆရာဘယ်လိုမြင်လဲဗျအာပွာတော့ကွာလဲဗျအော်တော်တော်လေးကွာလေဆိုတော့ကျွန်တော်တို့အခုကတိုက်ပွဲအင်အားနဲ့တော့မကြည့်ပါလိမ့်တော့ကျွန်တော်အင်အားကတိုက်ပွဲတစ်ခါတစ်ခါဖြစ်ပြီးစဉ်စီကောင်စီတွေကတော့ဟိုတိုက်ပွဲချင်းမျိုးကိုကြည့်မှသူတို့ကတော့ဟိုဗာလဲနေတောင်းလဲလဲနေကြည့်ဘယ်လောက်ပြီးမလဲဆိုရင်ဟာလောက်ပဲသူတို့တွေးတယ်နော်ဒါမဲ့ဒီနောက်ပိုင်းဟိုကျွန်တော်တို့တောင်းလဲရတနည်းတနည်းကြုံပြီးနောက်ပိုင်းကျတော့ကျွန်တော်တိုက်ပွဲတန်နေနည်းနည်းလေးထွက်တာနဲ့လင်းတန်းလာတာပဲဆိုတော့လင်းလာခေးလို့ပြောရင်လည်းကျွန်တော်တို့ကတော့ဟိုကျွန်တော်တို့စီစဉ်ဆွဲထားတဲ့အတိုင်းဘောနော်တက်ဖို့ဟိုဒီချိန်ဒီခါမှာဒီစကောင်းအပီတိန်နဲ့ဖို့ဆိုရင်ကျွန်တော်တွေ့ခက်ခဲရှိတယ်မဖြစ်စဉ်ကျွန်တော်ကမြေပြင်ကရန်တူမကပနဲ့ဝေဟင်ကရန်တူပါကျွန်တော်တို့စဉ်းရင်းရတဲ့အနေထားဆိုတော့ပြီးတော့ဝေဟင်ရဲ့ရန်တူတော့ရန်တူကကျွန်တော်ကမြေပြင်မှာရှိတဲ့ဟာတစ်ခုတော့အညကြီးတဲ့အတွက်ကြောင့်လို့ကျွန်တော်တို့ပုံမှန်တန်းကြတဲ့ဟာတွေရှိတယ်ဟိုကျွန်တော်ရေဘော်တွေပိုင်းမှာဆင်းလဲဒီလေလာရေးပြောစဉ်နဲ့ကျွန်တော်ကဟိုအကောင်းဆုံးနေရာအကောင်းဆုံးကဘာကြီးပြီးပြီးမှပြန်ယူရတယ်ပြန်ယူရတဲ့အနေထားမှာရှိတော့ဘူးလိုကတန့်ကြတဲ့ဟာမျိုးတွေလည်းရှိတယ်။အော်ဒါမဲ့ကိကျွန်တော်တို့တိုက်ပွဲရှိမှရောက်ပြီးဟိလေလာလဲလာပြီဆိုတော့ကျွန်တော်တို့လေရင်အပေါ်ကနေလဲဝေးပြီးဟိချပြီးဟိလို့ဘလောက်ပြီးပြောတယ်မဲ့ကျွန်တော်တို့အောက်ကနေလဲလေရင်ပြန်ပြစ်တဲ့နိုင်တဲ့လက်နဲ့နဲ့အတန်ချပြီးဟိ Wi-Fi တန်ပွားအိတ်တန်ချပြီးဟိဆိုရင်ကျွန်တော်တို့ကတော့အပ်ပတယ်။ဘူးနော်ကျွန်တော်ရှိစီမီပြင်မှာရောက်ဦးစဉ်အော်တက်ပွဲထဲမှာရောက်စီကိုကန်တဲ့ကလည်းနေနေလေးနော်ဆိုတော့လည်းနေနေတော့ကန်နေဆိုတော့ဒီ line တော့မှကျွန်တော်တို့ပြန်ပြည့်ပြည့်လို့မြောက်ကျွန်တော်မှဖျောက်မှုနေမရှိဘူးလေကိုပြီးချနိုင်တော့တဲ့လက်နဲ့လည်းကျွန်တော်တို့ရှိတမ်းမှာတိုင်ဆောင်မျိုးကပြီးတော့တည်တော့လို့လည်းမြောက်ဘူးနော်ဆိုတော့လေးလေးကြီးတော့ကျွန်တော်မှလည်းမရှိပါဘူးဒါပေမဲ့အလုံးစုံရှိတော့ခဏခါချင်းချောင်းနိုင်နိုင်တော့တဲ့Wi-Fi Wi-Fi တွေပေါ့နော်ဒါပေမဲ့ခွင့်ရကောင်းရရင်တော့ဟိုချက်ကောင်းကြည့်ရင်တော့ကြနိုင်တဲ့အနေထားမှာလည်းရှိတော့အဲ့အနေပြီးတဲ့ဟေ့ဆိုရင်တော့တို့လည်းသူတို့ရန်ဒီစင်းနဲ့သူတို့လည်းဒီတာခဲကဒီတာပဲဆိုတော့သူတို့လည်းသူတို့ပြိနိုင်တဲ့သူတို့ပြိလို့ရောက်တဲ့လက်နဲ့မျိုးသူတို့စီမှာရှိတယ်ဟဲ့လို့ပြောရင်သူတို့လည်းနတ်တယ်ဆိုတော့ okay ကျွန်တော်တို့အောက်ကနေမြေပြင်မှာတိုက်ပွဲအပြင်းထန်ဖြစ်နေဟဲ့လို့ပြောရင်တော့သူတို့ဖက်မှာ Wi-Fi တွေ Wi-Fi တွေအဆင်ပြေရည်အနေထားမှာမရှိဘူးဆိုတဲ့ချိန်မျိုးစီလင်းရတော့ကျွန်တော်တို့နဲ့ခဏနဲ့လေးထိဆင်းလာပြီးတော့မှကျွန်တော်တို့နေကျွန်တော်တို့လှောက်ရှားနေမှုတွေနေရာအတိအကျထိဒီလိုက်ကျဲတာပေါ့နော်ဒါပေမဲ့အဲ့လိုမျိုးကျွန်တော်တို့ Wi-Fi တန်တွေ Wi-Fi တန်တွေကနေကျွန်တော်တို့ဝေဟင်နဲ့လာတဲ့နေကျွန်တော်တို့ကပြန်ပြည်ပြီးဟဲ့ဆိုတဲ့အချိန်မျိုးစဉ်သူတို့ကအနိုင်ကိုလည်းမစင်ရတော့သူတို့အမြင့်ပဲပြန်လာတယ်အမြင့်ကနေပဲခြားခြားတော့ဒီရချီအောင်မှုကလည်းတင်ရှိဆိုတော့တော့အမြင့်နဲ့လာတော့ခြားတော့အောင်းနေပြည့်ပြည့်တယ်လည်းပါတော့ကျွန်တော်တို့ဖက်နေလည်းရန်ဒီရဲ့ဝေဟင်နဲ့လာတဲ့ရန်ဒီရဲ့တိုက်နေကိုတခုခံနိုင်တဲ့လက်လက်ရှိတယ်ဟဲ့ဆိုတဲ့တခုနဲ့ကျွန်တော်အားပြည့်တယ်တော့ဟိုသူကအနိုင်လည်းမစင်နိုင်တဲ့အတွက်ကြောင့်မလို့အမြင့်နေပဲပြန်တိုင်းနေပြစ်ခ
从你拆下来对账的第一第账目嘞，啊，伢一挂过来，哎，我们嘞就是去开幕嘞，啊，伢一股捏过来，是好不？是说，一下嘞，那个，哦，把嘞关嘞嘛，把嘞关嘞，挂到哪路关嘛，伢一挂过来，就是说，谁家办生意嘛，你来挂的路，就是说，哦，你心里破损下的，我们木牌嘛，你来挂上木西过来。OK， 是。ကိုကတော့ကျွန်တော်ဒီ wifi ပါတဲ့ခါမှာကျွန်တော်တို့ရခဲ့တဲ့အားသာချက်တွေပေါ့ဒီ wifi ကလည်းကျွန်တော်တို့ဒီကြည်လိုအပ်ချက်ကြောင့်ပေါ့ပွဲတိုင်းမပါဝါနိုင်ဘူးပွဲတိုင်းအသုံးမပြုနိုင်တဲ့ခိုက်တံမျိုးတွေရှိတာပေါ့အဲ့လိုမျိုး wifi မပါဘဲနဲ့ကျွန်တော်တို့ရှေ့သွားရတဲ့ချိန်ခါတွေမှာဘယ်လိုမျိုးအဆင်မပြေမှုတွေရှိလဲဗျအာကျွန်တော်တို့ကတော့တိုက်ပွဲသွားရင်တော့ကျွန်တော်ဒီနောက်ပိုင်းတော့တိုက်ပွဲဖြစ်ဟေးလို့ပြင်တော့စီကောင်စီကတော့ဒီတောင်းမှာပဲဆိုတော့ကျွန်တော်လိုပဲတွေးတယ်ဆိုတော့哦ကျွန်တော်ရဲ့မျိုးလင်းချက်လည်းအဲ့လိုပဲကျွန်တော်တိုက်ပွဲပုံရေးတွားဖြစ်လို့ပြောရင်တော့အမောက်နေကျွန်တော်နောက်မှာတော့နေကိုပြန်ပြီးတော့ခုခံဖို့တက်ပါတော့ကျွန်တော်မှာ wifi တွေ wifi တွေပါမယ်ဆိုရဲဒီလည်းကျွန်တော်အဲ့လိုပြေးပြီးသားပဲဟောခုကျွန်တော်ဒီလေချောင်းအနေကိုပေါ့ကျွန်တော်ပြန်ပြီးတုံးပြန်နိုင်မှုအတွက်အဓိကလိုအပ်ချက်ဖြစ်တဲ့ wifi ကြည်ဖြည့်တင်းမှုအတွက်ဒီခင်ဒီအမှတ်တတန်ကြီးကပြုလုပ်နေတဲ့ဖားစီတန်ပြန်ပြီးကိုကြီးပွိုင်းနဲ့ fighter ဆိုဆိုတဲ့ campaign အပိုင်းနှစ်ပေါ့အဲ့ဒီပေါ်ရှားနေနေပါများပြောချင်ပါလေဗျအော်ဟုတ်အဲ့တော့လုတ်ပြမှာလေနော်ဆိုတော့ဟိုအခက်ခဲတော့အများကြီးရှိလိမ့်မယ်နော်ကျွန်တော်တို့တော်နိုင်ရေးကာလလည်းဟို၃မိကျော်တဲ့အနေထားမှာလည်းရောက်လာပြီဆင်တော့ကျွန်တော်တို့ရဲ့ဖောက်ဖန်ကူညီတဲ့ကျွန်တော်တို့ရဲ့အလူရှင်အဖွဲ့အစည်းဘောနရဲ့ညီရွေးကအလူရှင်အားလုံးလည်းတော်တော်လေးပန်းနေတဲ့အနေထားမှာလည်းပါတယ်ဆိုမဲ့ဒါတော့ကျွန်တော်တို့မဖြစ်မနေဟိုလောက်ရမယ့်အရာလည်းဖြစ်တယ်ပြီးတော့မှဟိုကျွန်တော်တို့တကယ်တော်နိုင်ရေးပေါ်တွေတွေ့လဲအထောက်အကူဖြစ်တယ်လို့ကျွန်တော်တို့哦思想迷茫比比对嘞哦特别的浪漫的我呢哦估计比的老外比我们我呢所以说咱们都带来当然也不能代表了咱们咱们都来比比的土地干的包括了的哦当然也不能比的我呢所以说咱们都那么比比的土地系列所以说呢比company 的话呢我们不对什么咱们都也不能去这边没弄来嘛不比如说今天呢咱们都迷茫比比以前那边မလုံးနိုင်ပါဘူးဆိုတော့ကျွန်တော်အားလုံးဝိုင်းပြီးမှလုပ်ခုလုပ်ရတယ်ဆိုတော့ကျွန်တော်ကဟိုတနပါရှိပြီးတော့ဂျီရှိမှုဆိုရင်လည်းကျွန်တော်ကတောင်းလို့မရဘူးဘယ်တော့ဟိုတနရှိပြီးဂျီရဲဂျီရှိမှုဆိုရင်အဲကျွန်တော်ရဲ့ point 8တနတလက်ကတော့တောက်ပြတာပဲအဲ့လိုပဲကျွန်တော်ခင်ဗျာဆိုတော့ကျွန်တော်မဖြစ်မနေတော့ဖြစ်ဖို့လိုတယ်ဘာဖြစ်လို့ဆိုရင်ခုကကျွန်တော်တို့လည်းဟိုကျွန်တော်ရဲ့ပြည်နယ်လေးမြောက်ရေးအတွက်ကျွန်တော်တို့ဟို Federal Democracy ရရှိရေးအတွက်စီကောင်စီကိုအမိထုတ်ဖို့အတွက်ဆိုရင်ကျွန်တော်ကတက်ပွဲကတော့ဆက်ပေါ်ရအောင်မှာပဲဆက်သွားရအောင်မှာအဆုံးထိတိုက်ရအောင်မှာဆိုတဲ့အနေထားမှာပြည်တဲ့တကြောင်လို့ဒီအမတိတိုင်းရဲ့ပြုလုပ်တဲ့ကျွန်တော်တို့ခုကြီး Panel Fighter Source ဆိုတဲ့အပိုင်းကြီးပေါ့နော်အဲ company ကတော့ဟိုလုတ်ပြီးมาတယ်ဟိုပြီးတော့မှဒီပါဝင်ပြီးနိုင်တဲ့လူလဲဟိုအတန်းနဲ့ဆုံးပါဝင်ပြီးချက်ဖို့လဲနေတာခမာတယ်ဟောနောက်ဆုံးအနေနဲ့ပေါ့ဒီဗီဒီယိုကြည့်နေတဲ့ကျွန်တော်ရဲ့ဒီသူတွေကိုဆရာပါများပြဆက်ပြောချင်တာရှိပါသေးတယ်ဗျအာတို့ချင်တော့ဒီကျွန်တော်တို့တော်နိုင်ရေးလုပ်နေတဲ့ကာလပင်းပေါ့နော်ကျွန်တော်ခုကတော့ဟိုဘယ်ပြောမလဲဒီလက်ရှိနေသားတော့ကျွန်တော်တော်နိုင်ရေးမအောင်ဘူးလို့ပြောမှာပေါ့နော်ဆိုတော့ကျွန်တော်တို့ကြာကာလလေးပဲပြောမလားဒီအရှုပ်ရှက်အများနေတဲ့ကာလလေးပဲပြောမလားဆိုတော့တော့ဒီကာလထဲမှာတော့ဟိုအားလုံးလည်းပင်ပန်းကြလိမ့်မယ်နော်ဆိုတော့ကျွန်တော်တို့အရှိမထွက်နေတဲ့ဟိုတော်နိုင်ရေးရုပ်တွေလည်းပင်ပန်းလိမ့်မယ်အနောက်မှာကြံခဲ့တဲ့ဒုက္ခခံနေရတဲ့စီဆောင်မိဘပြည်သူလူထုတွေလည်းပင်ပန်းနေလိမ့်မယ်။နောက်ကျွန်တော်တို့ဒီတော်လည်းရအောင်ဖို့အတွက်ပေါ့နော်ကျွန်တော်တို့ကိုထောက်ပံ့ကူညီပေးနေတဲ့ကျွန်တော်တို့အလူရှင်အတီတီကပေါ့နော်ရနေရဝေးကအလူရှင်တွေအားလုံးလည်းအားလုံးပင်ပန်းနေကြလိမ့်မယ်။ဆိုတော့ဒါမဲ့ဘလို့ဖြစ်တာတော့ကျွန်တော်တို့ပင်ပန်းလို့ကျွန်တော်တို့ဇွဲလျှော့လိုက်မယ်ကျွန်တော်တို့နားလိုက်မယ်ကျွန်တော်တို့ဆက်မလုပ်တော့ဘူးကွာဆိုတဲ့မျိုးတော့မတွေးကြဘဲနဲ့ကျွန်တော်တို့ခုကအောင်မြင်မှုလည်းရှိနေပြီကျွန်တော်တို့အားတာနေတဲ့အနေထားမှာလည်းရှိတယ်။ကျွန်တော်တို့ရဲ့ရန်သူကလည်းအားနေနေတဲ့အနေထားမှာဖြစ်တော့ကျွန်တော်တို့ဒါလေးကိုခမညံနေတဲ့အရှိဆက်တိုးနိုင်ဖို့အတွက်အားလုံးဝိုင်းဝန်းပြီးတော့ကိုနိုင်တဲ့ဖက်ကနေပါဝင်ပြီးတော့မှဝိုင်းတုံးပြီးပြေးချဖို့ပဲမိသားစုခံပါတယ်ပြီးတော့ဟိုပြည်သူအားလုံးနဲ့ဒီကျွန်တော်တို့ယနေ့ရဝေကကျွန်တော်တို့ရဲ့အလူရှင်တွေအားလုံးလည်းကျေးဇူးနဲ့ပြန်ပါတယ်လို့ပြီးတော့ကျွန်တော်တို့တော်လိုင်းရေးပေါ်နေနဲ့ကျွန်တော်တို့အကောင်းဆုံးကြိုးစားကြတော့မှရှိဆက်သွားပါမယ်ဆရာဟောနော်ဟုတ်ခုလိုဆက်ရှိနေဖြစ်ပြီးရတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့အားလုံးပါ